ဝတ်ချရမယ့်သူတွေမဖြစ်မနေသိရမယ့်အရေးကြီးဆုံးအချက်ချက်တီဗီတို့အဆုံးထိကြည့်ပါခင်ဗျားတို့အကျိုးရှိမယ်လို့ကျွန်တော်အာမခံပါတယ်အားလုံးသိတဲ့အတိုင်းပဲဝတ်ချရမယ့်သူလှုပ်ရှားမှုပို့လို့ရမယ်အစားလျှော့စားရမယ်ဒီ theory ဒီ formula အားလုံးသိတယ်အဲ့တော့ဘာလုပ်လဲဆိုတော့ lifetime မှာလှုပ်ရှားမှုနည်းတဲ့သူအထိုင်များတဲ့သူ lifetime မှန်မှန်တဲ့သူကဂျင်မမ်ဘာကြီးတွင်းတယ် class တွေ join တယ် workout တွေလုပ်တယ်လှုပ်ရှားနိုင်စွမ်းကကန့်တတ်နေတဲ့ခင်ဗျားခန္ဓာကိုယ်ယူလိုရာထပ်ပူမောင်းမိခင်ဗျား injury ဖြစ်ဖို့သေချာတယ်ဒီ process ကနေခင်ဗျားလက် short သွားဖို့သေချာတယ်အဲ့ဆိုခင်ဗျားဘာလုပ်တဲ့ခင်ဗျားကျွန်တော်လွယ်လွယ်လေးပြောကြည့်မယ်ကျမ်းမြေမှာတင်မလင်ချိန်ထိုင်ကြည့်လိုက်ကျမ်းမြေကိုလက်မထောက်ဘဲနဲ့ဒီတိုင်းထားကြည့်ရပါမရဘူးဆိုရင်ခင်ဗျားစဉ်းစားကြတခုတော့ထွက်လာမယ်လို့ထင်တယ်ဝိချားတဲ့အချိန်မှာတာမန်ထပ်ပူလုံရှားမှာဒါပေမဲ့ခင်ဗျားခန္ဓာကိုယ်ရဲ့လှုပ်ရှားနိုင်စွမ်းကကန့်သတ်မှုတွေအောက်ရောက်အဲ့ဒီဟာတွေကိုကျွန်တော်ဘယ်လိုချိုးပြမလဲအဲ့လိုချိုးပြပြီးတော့ကျွန်တော်တို့ရဲ့တဘာဝအတိုင်းလှုပ်ရှားနိုင်စွာပုံမကောင်းမွန်လာဖို့အတွက်ကျွန်တော်တို့ face တစ်ခုထားတဲ့အဲ့ဒါပြီးမှဂျင်သွား workout လုပ်ဖို့စဉ်းစား workout တန်းလို့ခြင်းဒီ maybe calorie လောင်ကျွမ်းနေဝေးချသွားနိုင်တယ်ဒီအပိုင်းမှာခင်ဗျားအားနေနေခင်ဗျားလှုပ်ရှားမှုတွေကန့်သက်ခံနေရသဖြင့်ခင်ဗျားခန္ဓာကိုယ်မှာကျန်းမာရေးမှာတိုးတက်ကောင်းမွန်လာမှာမဟုတ်ဘူး weight အတက်အကျဆိုတဲ့အလှအပပိုင်းကိုခင်ဗျားဦးစားပေးနေတာခင်ဗျားခန္ဓာကိုယ်ရဲ့ performance ဆိုတဲ့စွမ်းဆောင်ရည်ကျန်းမာကြံ့ခိုင်ရည်ဆိုတဲ့ fitness ရည်ဒီက health ဆိုတဲ့ကျန်းမာရည်ဒီတောက်တိုင်သုံးမှုမျှဖို့အတွက်ဒီ step တွေတခုခင်ဗျားကြံ့ဆရာ8 step ကဘာလဲဆိုရင်ကျွန်တော်နောက်ထပ်မကြိုင် grade လောက်လာမယ် never fat again program နဲ့ long lasting program လေးကို join ပေးဖို့ကျွန်တော်ဘက်က recommend လုပ်တယ်အဲ့ဒီအရာနဲ့ပတ်သက်ပြီးအသေးစိတ်တွေထပ်မျှဝေပေးဦးမယ်တွေးစရာတခုညာ yes တော့မှမပြီးပါကျေးဇူးတင်ပါတယ်ကျွန်တော်ကိုနိုင်ဦးပါကျွန်တော်ရဲ့ long form content video အစီအစဉ်podcast တွေကိုကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့မေတ္တာရက်ခံပါတယ်ကျွန်တော်ဗီဒီယိုကြည့်နေမိတ်ဆွေတွေအားလုံးကျွန်တော် YouTube မှာစုံညီပါတယ်မကြခင်ဗီဒီယိုအစီအစဉ်တင်ဆက်ပေးပါမယ်ကျေးဇူးတင်ပါ